အားလုံးပဲမင်္ဂလာပါကျွန်တော် web development channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီဘိုင်းမှာကျွန်တော်ဘာကြောင့်ပြောရမလဲဆိုလို့ရှိရင်ကျွန်တော်တို့ကimportant ပေါ့နော် important ရယ်ကျွန်တော်က calculation လုပ်တဲ့အပိုင်းရယ်ပေါ့နော်ကျွန်တော်အဲ့ဒါလေးအကြောင်းကျွန်တော်ပြပါမယ်အဲ့တော့ပထမဆုံး important ပေါ့နော် important ဒီကျွန်တော်ကဘယ်လိုလုပ်မလဲပေါ့နော်အဲ့တော့ခဏလေးကျွန်တော်အရင်ဆုံး HTML file တစ်ခုရင်ဆောက်လိုက် important and calculation.html ကျွန်တော် CSS မှာလည်း important calculation.css okay ကျွန်တော်ဒီမှာ html file ယူသုံးမယ်ပြီးကျွန်တော်ဒီမှာ important important and calculation ပေါ့နော်အဲ့မှာကျွန်တော် link တစ်ခါလေးလာချိန်မယ် link css ထဲက important and calculation.css okay အော်ဒီမှာကျွန်တော်ကအရင်ဆုံး h1 ရေးလိုက်မယ်ကျွန်တော်ဒီမှာဒါပထမဆုံး important ပေါ့နော် important အကြောင်းကျွန်တော်ရင်ပြောပြမယ်important and calculation ဟုတ်ပြီနော်ဒါဒီ important ပထမဆုံးအဲ့တော့ important မှာကျွန်တော်တို့က style ပေါ့နော်ကျွန်တော်ဒီမှာ style တစ်ခုထည့်ရေးလိုက်မယ်အဲ့မှာကျွန်တော် col က color ဆိုပြီးကျွန်တော် blue ပေးလိုက်မယ်ဟုတ်ပြီနော် color blue ပေးလိုက်မယ်အကြောင်းရှိသူက blue ပေါ့လေ okay ထားပါတော့ကျွန်တော်ဒီလို effect ဝင်နေတာပေါ့နော်အဲ့မှာကျွန်တော်ကဒီဘက်ကနေပြီးတော့ကျွန်တော်က h1 သူ့ကိုကျွန်တော်က color ကျွန်တော်က red ပေးခြင်းတယ်အကြောင်းရှိသူကမပြောင်းဟုတ်ပြီနော်အဲ့တော့သူရဲ့ first priority ဒီဟုတ်ပြီနော်ဒီကောင်မှာကျွန်တော်က inline ကိုအရင်လုပ်တာပြီးကြမှာကျွန်တော်ကဘယ်ကောင်ကိုလုပ်လဲဆိုလို့ရှိရင်ကျွန်တော်ဒီကြံတဲ့ကောင်ပေါ့နော်ကြံတဲ့ကောင်ကိုလုပ်လို့ internet တော့၎င်းဒီ external တော့၎င်းပေါ့နော်တခုခုလုပ်တယ်ဒါပေမဲ့အဓိကအရေးကြီးဆုံးသူအရင်လုပ်တာဒီ inline ကိုအရင်လုပ်တာအဲ့ကြောင့်ရှင်ကျွန်တော်ကဘယ်လိုလုပ်ရမလဲဆိုလို့ရှိရင်အနီးပေးခြင်းတယ်အနောက်မှာကျွန်တော် exclamation မှာထည့်တာဒီမှာနော်အနီးနောက်မှာကျွန်တော်ဒီဗာလဲ semicolon ပေါ့နော် semicolon နောက်ဂျားပေါ့နော် RAD red ဆိုလို့ရှိရင်သူရဲ့ property value အနောက် semicolon အရှိပေါ့နော်အဲ့နေရာမှာကျွန်တော်က exclamation မှာထည့်လိုက် important ဒီ important ဆိုပြီးကျွန်တော်ရိုက်ထည့်လိုက်အဲ့ကောင်ဒီပြောင်းအောင်ဟုတ်ပြီနော်ဒါဒီကျွန်တော်တို့ကကိုရေးခြင်းနဲ့ CSS ဒီအလုံးမလုံးတဲ့အချိန်ကြောင့်ရှင်ကျွန်တော်ဘာလို့အလုံးလုံးအောင်လုပ်မလဲဆိုတဲ့အကြောင်းကိုကျွန်တော်ပြပါတာအဲ့တော့ important ကောက်ထည့်လိုက်ဒီကောင်ကြိတ်တယ်အလုံးလုပ်သွားတယ်ဟုတ်ပြီနော်ဒီကောင်ဒီကျွန်တော်ကအလုံးမလုံးတော့ဟုတ်ပြီနော်အဲ့မှာကျွန်တော်ဒီကောင်ကို important လာထည့်ရင်နော်ဒီကောင်လုံးလုပ်သွားတယ်ဘာဖြစ်လို့လဲဆိုတော့ဒီ first priority ဒီပထမဆုံးအလုံးလုပ်တာဒီကောင်ဖြစ်နေတဲ့အတွက် inline ဖြစ်နေတဲ့အတွက်သူက important ချင်းတွေ့နေအောင်ပါဒီကောင်ကိုကျွန်တော်က inline ကိုအရင်လာလုပ်မှာဟုတ်ပြီနော်ဟောဒီမှာ important ဖြစ်လာရင်အနီးအောင်ပြန်လုပ်ရမယ်ဟုတ်ပြီနော်ဒါဒီ important အကြောင်းကိုကျွန်တော်ပြပါတာ calculation ကကျတော့ကျွန်တော်ဥပမာကျွန်တော်ဒီမှာ background color ပေးမယ်sorry black ဆိုပြီးကျွန်တော်ပေးလိုက်မယ်ဟုတ်ပြီနော်ဒါဒီကျွန်တော်က background color အဲ့မှာကျွန်တော်က width တွက်မယ်ဟုတ်ပြီနော် width ဥပမာ width ကိုကျွန်တော်ကဟုတ်ပြီနော် width ကိုကျွန်တော်ကဘယ်လိုပြောရမလဲ50ရာခိုင်နှုန်းဆိုတာထက်ဥပမာအဖြစ်ပေါ့နော်ကျွန်တော်ဒီမှာတွက်တယ် calculation ထားပါတော့ဟိုတွက်လို့ရတဲ့အခြေအနေတစ်ခုခုတော့ရှိလိမ့်မယ် condition တစ်မျိုးတော့ရှိလိမ့်မယ်ဒါပေမဲ့ကျွန်တော်ဒီမှာတော့ရိုးရိုးတတိုင်းပဲကျွန်တော်တွက်ပြတော့ဥပမာဖြစ်ကျွန်တော်ဒီမှာပေါ့နော် width ကိုကျွန်တော်200ပေးစေကျွန်တော်200ပေးစေအဲ့လိုမျိုးဟောဖြစ်ဘူးဆိုလို့ရှိရင်ကျွန်တော်တွက်ပြီးတော့တော်ပေးလို့ရတယ် CLC ကျွန်တော်ကဥပမာအဖြစ်1000ပေါ့နော်1000ကိုကျွန်တော်ကနှစ်နဲ့စားဒါဆိုလို့ရှိရင်ကျွန်တော်ကနှစ်ဆို900ပေးစေsorry ပေးစေထဲအောင်ဥပမာအဖြစ်ကျွန်တော်ကဒီမှာပေါ့နော်ဒီမှာ100 100% ပေါ့နော်ကျွန်တော်ဒီမှာ
100% နဲ့က100 pixel လောက်ကိုပဲကျွန်တော်နှုတ်ပါအဲ့ဒီဝစ်ကိုကျွန်တော်လိုချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာသူ့ကသူတက်ထုတ်ပေးပါဆိုလိုချင်တာကဒီ screen size ပေါ်မှာကျွန်တော် screen size တွေအမျိုးမျိုးရှိတယ်ကျွန်တော်1920တချို့ဆိုရင်1600 pixel ရှိရယ်ဟုတ်ပြီနော် screen size တွေကအများကြီးရှိရယ်ဒါပေမဲ့ဒီကောင်းရဲ့ခုနလိုပြောနော်100ရာခိုင်နှုန်းနဲ့က100ရာခိုင်နှုန်းဆိုကျွန်တော်အပြည့်ဥပမာနော်အပြည့်ဆိုတော့ကျွန်တော်1920ဆို1920အပြည့်1600ဆို1600အပြည့်အဲ့ထဲကနေပြီးတော့1000နှုတ်တယ်1000နှုတ်တဲ့ရလက်ကိုလိုချင်တယ်ဥပမာ1900sorry 100နှုတ်တယ်ပေါ့နော်100နှုတ်တဲ့ရလက်လို့ကျွန်တော်က1920ဆိုရင်1820ရှိမှာကျွန်တော်ဒီကောင်ဆိုလို့ရှိရင်ဟုတ်ပြီနော်အဲ့တော့1600ဆိုလို့ရှိရင်1500 pixel ရှိမှာအဲ့တော့ဒီကောင်းကကျွန်တော်ပုံသင်မရှိဘူးပုံသင်မရှိတဲ့website ကိုကျွန်တော်လိုချင်လို့ရှိရင်ကျွန်တော်ဒီလိုမျိုး calculate နဲ့ကျွန်တော်တက်ထုတ်လို့ရတယ်ဟုတ်ပြီနော်ဥပမာအပြင်50တဲ့ကကျွန်တော်တို့က50 pixel နှုတ်မယ်ဆိုတော့ကျွန်တော်အဲ့လိုမျိုးတက်နှုတ်လို့ရတယ်ဟုတ်ပြီနော်သူကသူကျွန်တော်ဒီလိုမျိုးတွေကျွန်တော်တက်ထုတ်လို့ရတယ်အဲ့လိုတက်ထုတ်တာကိုကျွန်တော်က calculate လုပ်တယ်လို့ခေါ်တယ်ဟုတ်ပြီနော် CSS မှာအဲ့ function ပါတယ် calculate နဲ့ကျွန်တော်တက်ထုတ်လို့ရတယ်ဟုတ်ပြီနော်ဒါဒီကျွန်တော်ကcalculation အကြောင်းကို CSS calculation အကြောင်းကိုပြောပါတယ် important အကြောင်းကိုလည်းကျွန်တော်ပြောပြပါတယ်နောက် video မှာကျွန်တော် CSS variable အကြောင်းကိုထပ်ပြောပြမယ်အဲ့တော့ဒီ video ကဒီလောက်ပါပဲအားလုံးကျေးဇူးများတင်ပါတယ် web development channel ပါ